ထွက်တကောင်ကြောင်းသမီးတော်ဖြစ်လို့ပဲကပလီပင်တော်မှာဒီနေ့စီရေးစပါမယ်ဗျာရခိုင်တိုင်းရင်းသားတွေရခိုင်နေဖို့ဗျာမြောက်ပိုင်းရခိုင်နေဒါမျိုးတို့ပြောက်ွယ်တော့မယ်အနေထားမျိုးဖြစ်တာကိုဒါဒီမှာသတိပေးတာမင်္ဂလာပါခင်ဗျာ The TheBurmeseTime YouTube channel နဲ့အားလုံးကိုကျေးဇူးပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တွေ့လိုက်ကြအောင်နော် မင်္ဂလာပါဗျာအားလုံးကျမ်းပါပါစေချမ်းသာပါစေလူရဆန္ဒလေးပြပါစေပိုင်ရဲကိုမျက်နှာမြင်ပိုင်ရဲကိုအတန်ကြားလို့တနေ့ကိုပြောရှင်ပါစေဗျာဒီနေ့ကတော့20ရက်10လနှစ်ထောင်နဲ့20လေးကျွတ်တကောင်ကြောင်သမီးတော်ဖြတ်လို့ပဲကပလီပင်တော်မှာဒီနေ့စီရေးစပါမယ်ဗျာဒါအစမ်းလေးကျင်းပါအစမ်းလေးကျင်းမှာဆိုတော့ဒါကကျွန်တော်တို့ဒါရခိုင်ပြည်နဲ့နေတဲ့ရခိုင်တိုင်းရင်းသားတွေရခိုင်နေပေါ့ဗျာမြောက်
เนาะดีโหนักกะงาโหลลาไต่เดตูรุลาลาวีโทจุเยลาลาวีอติกันเนอะกุจ้ายตะหลอกระไคเนจ้ายตะหลอกป่มยั่วดูลาแกคณะโลอกงโลวาดาบอรีผิดตวาบีโดมาดาอกุซุตูรุตอตอคักๆๆยินไซนี่จาบีระไคมาตอตอคักๆๆยินไซเนระไคไต่ดาตูอะเมียนมาနိုင်ငံไต่ดาเสกกองซูไต่ดามะห่อบูไอ้ดอตูรุอะโหဒီကျွန်တော်ရှင်းပြအမေရိကန်အတောက်ဝမ်းယူပြီးတော့တော့မဖြုံမဲ့ဆိုပြီးတော့အားရမန်နဲ့ထဲ့နေဒီကလည်းနီးပြည့်ညဒီကလည်းဒါသွေးအေးလေးနဲ့လှုပ်ပြနေပြီးတော့ဆွဲခေါ်ပြီးတော့ဆွဲသိမ့်နေတာကြီးတော့ဒါမှတိုင်းပြောရခိုင်ကြီးမျိုးပြုတ်တော့မယ်မျိုးပြောက်ခွေတော့မယ်ဘာကြောင့်လဲလူငယ်တွေတော်တော်များများအသက်တွေတော်တော်များများဒီမှာလာပြီးပေးဆက်နေတာဖြစ်တယ်အဲ့တော့ရခိုင်လူမျိုးတချို့ဆိုလို့ရှင်လို့ချင်းကိုယ့်ကိုယ်တက်တည်တဲ့လူတွေရှိတယ်နော်ကြောက်တဲ့ခုံချပလိုက်တဲ့လူတွေရှိတယ်ရခိုင်မှာအဲ့လောက်ထိစိုးဝါးနေပြီရခိုင်အေရီးယားအဲ့လောက်တိဆိုးွားနေပြီခဲဝတိုင်အေရီးယားတော်တော်ကြီးကိုအဲ့လောက်တိဆိုးွားနေပြီနော်တိုက်ပွဲတာဝင်နေကြတာသူတို့ရဲ့သွေးတွေတော်တော်ပြက်နေပြီအဲ့တော့မျိုးတုံးမပြောက်ခွဲခင်မှာရခိုင်လူမျိုးမြောက်ပိုင်းရကောင်နေပေါ့အဲ့ကောင်နေဟိုမျိုးတုံးကျွန်တော်အကျန်းဖက်တွေကိုပြောတာနော်ရခိုင်လူမျိုးတစုတော့ပြောမို့ရခိုင်အကျန်းဖက်ရခိုင်လူမျိုးလူငယ်တွေတော်တော်များများမျိုးတုံးပြောက်ခွဲတော့မယ်ဆိုတာဒါသတိချက်ကြဖို့ပြောချင်တယ်နော်တတိချက်ကြဖို့ပြောချင်တယ်အဲ့တော့ကိုဘာလောက်ရမလဲဆိုတာလည်းသိဖို့လိုတယ်ရခိုင်ကတော့အေးအေးဆေးဆေးတတရပဲဖြစ်တယ်နောက်တဲ့ကျွန်တော်ပြောချင်တယ်ဟာလားနောင်ချိုးမှာတောက်အသေးငူသွားတော့မယ်ဘာဖြစ်လဲပလောင်နေပလောင်ဆိုတဲ့အဆင့်ကတကိုးတမြကလေးကကြီးအဆင့်ပဲရှိတယ်ဒါလောက်တိုက်နိုင်တဲ့အခြေချင်းမရှိဘူးဒါကိုဆက်ပြောပြမယ်ဘာကြောင့်ပြောလဲဘာရဲ့ကိုဘာလဲတော့အဲ့လိုပြပြသားရဲရဲရင်းပြောလိုက်တယ်ဆိုပြောပြမယ်ဟိုမနေ့ကတော့ဗေထုတဲ့နေရာမှာရဲစခန်းနော်မနေ့ကဖေးထုတဲ့နေရာမှာရဲစခန်းရဲ့စီပင်ဝင်းရဲ့တက်တက်ငါးရဲ့ဒါပထမချက်ဖေးထုတော့သူတို့ကြောက်လန့်ပြီးတော့ကားပေါ်တက်ပြီးတယ်။နောက်ကားပေါ်မှာထပ်ကြလိုက်တော့ကားလေးစီးလောက်ပြုတ်သွားတယ်။လူအယောက်20ကျော်လောက်ပါတယ်။အဲ့မှာသူတို့ထပ်ပြေးလိုက်မှတန်နေရာအေးလာ။အဲ့ဒီဇေဒီကုန်းမှာဖေးထုပလိုက်တယ်။အဲ့ပေါ်မှာတက်ထားတဲ့အမြောက်တွေပါ냐အကုန်ဆုတ်ပြတ်သွား။ဒါပထမနေ့ဒါမနေ့ကဆိုလို့ချင်းဒါဒုတိယနေ့မနေ့ကထပ်ကြတဲ့မှာအမုတ်တိတ်နေတော့အမုတ်ကျိတ်နေနော်တန်လို့ရမုံချိန်နေပြီအဲ့ဒါတဘောပေါက်ထားဖို့လို့နောက်ကျွန်တော်တခုတက်ပြမှာနောင်ချိုးမှာအတကုံဆွဲလို့ပလောင်တွေငိုပွဲတွေဖြစ်ကုန်ပြီနောင်ချိုးမှာအတကုံဆွဲနေလို့ပလောင်တွေငိုပွဲဖြစ်နေဒါဖစ်ထူလိုက်တော့၃ချိန်ထူလာနော်မနေ့9နာရီမှတစ်ချိန်ဒါတောင်ဝဲရက်ကွက်ကိုကြာတယ်9နာရီ25မှတစ်ချိန်နေမြေ3တို့ပါညာကုန်ပတ်ကြတယ်အကောင်အဲ့မှာအကောင်အကြီးတွေပါသွားတယ်အကောင်အကြီးတွေပါသွားတယ်အဲ့ဒါကျွန်တော်အကောင်အကြီးတွေကဘယ်လိုလဲဆိုတော့ဟိုတနည်းလို့ပါတိုင်းဆန်တို့ပါလို့ပုံစံမျိုးဒါဒီနေ့တော့ခေါင်းတလိုက်နဲ့တည်သွားပြီးသူနာရီတွေလုံနေပြီသူတို့ပလောင်နေရလေဒါစစ်သားတွေစုဆောင်တယ်သေွားတယ်ဆိုလို့ရှိရင်သူတို့မှသွားပြီးတော့အမဟုတ်တက်လာကြတယ်ဟလားတဖြည်းဖြည်းနဲ့တော့ပလောင်လဲမျိုးကပြုတ်တော့မှမျိုးပြုတ်ရတယ်မှမျိုးတုံးသွားမှဒါအကျန်းဖက်ပလောင်မျိုးတုံးသွားမှကျွန်တော်ပြောတဲ့အချိန်မှာလူမျိုးတွေပိုင်ပါလာမယ်ဒါပေမဲ့လူမျိုးစီအကျန်းဖက်တွေကိုသာဆိုလိုတယ်ချက်လာလို့မဆိုလိုဘူးเนาะအဲ့တော့ပလောင်နေချလာလားဆိုတော့မဟုတ်သေးဘူးဟလာကိုကန်လာဒါနောက်ကင်ကိုလည်းမနေ့ကတော့ဖစ်ထုတယ်ဖစ်ထုတဲ့နောက်မှနောက်ကင်ကိုဒါအလုံးဝအမောက်ကင်လိုက်တာနော်နောက်ကင်ကလောကအမောက်ကင်လိုက်တာအမောက်ချိတ်လိုက်တာအမောက်ကင်လိုက်တာအခုတော့နောက်ကင်မှာဓောက်တိုင်နေပဲကြံတော့တယ်အဲ့ကောင်ကြီးအကြီးကောင်ကြီးဓောက်တိုင်နေပဲကြံတော့တယ်နောက်ဒီကောင်ကြီးတဖြည်းဖြည်းကပြိုတော့မယ်နော်ပြိုတော့မယ်ပြတ်တော့မယ်ဘာဖြစ်လို့ဆိုဒီကောင်ကြီးဟိုထားကြအကြောင်းပြောဒီကောင်ကြီးမူးမမှန်လူမဆန်တဲ့ကိုကန်နေမူးလည်းမမှန်လူလည်းမဆန်ဘူးဒီကောင်ကြီးကိုကန်နေမူးမမှန်လူမဆန်တဲ့ကိုကန်နေဒါရှမ်းနေအတွက်ကတော့ဒါဘဝပြတ်စရာဝါနဲ့ဝါရဲ့ရုံမှာကြက်တွေပေါ့နော်ဒါတွေကဝါစရာမွေးသွားတဲ့ကောင်ကြီးဟာလားว่าနောက်ပိုင်းကနေပြောကျွန်တော်တို့အမေရိကန်ဘက်ကငွေယူတယ်ဒီကောင်တွေခွဲပေးတယ်ပြီးရင်တိုက်ခိုင်းတာဝါတိုက်ခိုင်းနေဝါတိုက်ခိုင်းတဲ့အချိန်မှာတန်းလုံးကလည်းဒါမသိဘူးလားသိတယ်တောင်ခန်းကိုဒီကောင်တွေဝါနေလာတိုက်နေမှသိတယ်
uniform chain me dai ni de kha ja lo ho bi di gong ni wan ni a myo phyo mae so byo ba ble taw khan o tai jet tha bi thu de la so ja lo di gong ne ni ni de ni ni lo swae mo tai ma kaung naw swae kaung ma nya de di gong ni swae khwa ma ma lou ni pe byo a chat lou ni jwe ni da ma lou ni pe bi di lo chat lou ni ywe jwe ni ma အဲ့တော့ကျွန်တော်ပြောချင်တာဝါးဘာဖြစ်သွားလဲဆိုမနေ့ကဆိုတကောင်စင်းနေကောက်တယ်ပြီးသွားလို့ကျင်သူဘာလုပ်လဲစစ်မှုထမ်းဖို့အတွက်တကောင်စင်းနေစစ်တယ်တကောင်စင်းနေကောက်တယ်အဲအဲစင်းနေပေါ့ဗျာအကုန်လုံးဆွဲတယ်သူလုပ်တယ်ပြီးတော့အဲ့မှာဘာဖြစ်လဲပန်လုံးမှာစစ်မှုထမ်းဖို့အတွက်ဒါအတင်းဆွဲခွန်နေကြတာဖြစ်ပြီးတပြေးပြေးဝါလဲပြောင်းမှာဝါလဲဘွားပြောင်းသွားမယ်ဟုတ်လားအဲ့တော့ဝါမရှိဘဲနဲ့ဝီလာလုံးတော့ဝက်ဖြစ်သွားမယ်ဝက်ဆိုအပေါ်ခံရမယ်သဘောပေါက်တယ်မလားအဲ့တော့ကျွန်တော်ပြောချင်တာကဥပမာဟိုဘန်မှာလည်းမကြခင်မှာတော့ခင်ဗျားစစ်မှုထမ်းဖို့အတွက်လာခေါ်ကြလိမ့်မယ်လို့ဒါကျွန်တော်ပြောလိုက်ခြင်းနဲ့အဲ့တော့တပြေးပြေးနဲ့တန်းတော်တိုက်စစ်ကြီးကကြောက်စရာကြီးနော်တန်းတော်တိုက်စစ်ကြီးကခင်ဗျားလုံးဝကြောက်စရာကြီးမန္တလေးနဲ့ဒီမတရားမတရားပေါ့ဗျာမတရားမျိုးနဲ့မှဒါတကုံးရောင်တော့ရှိမယ်အဲ့မှာလည်းမင်းကတော့တပွဲတွေကလာ12နှစ်လောက်တည်းက12နှစ်ခွဲ12နှစ်15လောက်တည်းကစကားတာပေါ့ဗျာအတိအကျခံမှန်းအဲ့မှာဗစ်တွေနဲ့ကြိမ်လာလို့စစ်ကြောင်းကတပ်မတော်လည်းစစ်ကြောင်းထိုးပြီးတော့အမုံကျိတ်တယ်တပ်မတော်ကစစ်ကြောင်းထိုးပြီးတော့အမုံကျိတ်တယ်အဲ့တော့တိုက်စစ်တွေတိုက်စစ်တွေကအဲပါဖွင့်လာတယ်အဲပါဖွင့်လာပြီတိုက်စစ်တွေကိုဘယ်လိုဖွင့်လာလဲနောက်လိုင်ဇာမှလည်းမင်းကသွားပြီးတော့ထုတယ်လိုင်ဇာမှထုလိုက်တဲ့အရာမှလာပါโอ้โอ้ยเนาะไฟร์ก็เตียวก็บาญาเตียวน่ะดิซุยนี่เว้ยดิบาญามาปี้เกมาดาเตียวก็กินออกล่ะอะเราเตียวกินออกล่ะบาสาวอยู่มะเนี่ยก็อมงจิ๊บไล่ดาไอ้เนาะจองโลอ่ะอมงจิ๊บยามะเนี่ยมาเฟเนียเลยจิ๊บยามะซะดีกองเลยอจีไม้เนี่ยๆดีกองเลยสะคันนี่ตีเดเนี่ยสะคันอจีเนี่ยน่ะดาได้อมงจิ๊บยามะเนาะอมงจิ๊บไอ้เนาะอมงจิ๊บยามะเนี่ยเอาดาจองโลเลยเปียวลุยาเลยจองโลเลยเปียวเลยพี่ดาเปียวเลยเปียวนี่ดาเว้ยเนาะดาเนี่ยไอ้เนี่ยมาจองโลทอปโอ้ตรอลัสสปีกาเปียเอสปีกาပြောနေတယ်ဟုတ်လားစပီကာပြောနေတယ်ဗာတော့ပြောနေတယ်တန့်တော်နိုင်နေတယ်တိုင်းပြည်အေဂျင့်တွေအဓိကကတော့တိုင်းပြည်အေဂျင့်ဘုတ်ကိုပဲလူလာတယ်ဒါပြက်ပြက်သားသားကျွန်တော်ပြောတာတိုင်းပြည်အေဂျင့်ကျွန်တော်ရပြီအားလုံးအခုဆိုလို့ကျအရေးရောက်နေမြင်နေပြီလို့ပြောတယ်တိုင်းပြည်နေမှာလားစီပင်ဝါပြောနေပြီတဖြည်းဖြည်းနဲ့ဒါဘာသာတန်တာတွေထုံးလင်းလာပြီဘိုးဘိုးရွှေတကုံးပါညာတကယ်နိုင်မယ်ကြီးနိုင်မယ်ကြီးနေရာတွေနေရာတိုင်းနေရာတိုင်းတနိုင်ငံလုံးမှာဟိုပိုးပလောင်နေဒီဒေတာတွေအစားလာတတိယမိတုံးမဲ့ဆိုလုံးဝလုံးဝကိုဒါကဟိုအေဂျင့်တည်ငိမ့်တဲ့နေရာတွေရဲ့နောက်တစ်ခုဒီဘာသာသာသနာကိုဟိုယုံကြည်ကိုးကွယ်ပြီးတော့မိမိတို့ရဲ့တဘဝသာသနာကိုအမြဲတမ်းအေဂျင့်ကနေထိုင်နေတဲ့ပြည်သူတွေရဲ့အခုဆိုအရေးအောင်နေတန်းပြီးမြင်လာပြီเนาะအဲ့ဒီဂျားထဲမှာကျွန်တော်ပြောပါမယ်တန်းတော်မှာကကျွန်တော်တို့မီဒီယာတိုက်အားတွေတအားကြနေတယ်ကင်းတောက်တွေတအားကြနေတာပြောပြမယ်ကျွန်တော်မနေ့ကပြောလိုက်တယ်ခင်ဗျာ19ရက်နေ့မှာဟုတ်လား19ရက်နေ့မှာဒီပောက်ဘက်တို့နော်ပခုတ်ကူဘက်တို့ဟာလားခင်ဗျားတို့ရိတ်ခါပုံမှန်ဆိုတော့ဟိုဘက်ကကောင်းနေတာကြိုသိထားတယ်ကြိုသိထားတယ်ကျွန်တော်တော့ဒီပုံမှန်တော့မနေ့ကတောက်လျှောက်အောင်ပြောတယ်ဘယ်လိုလုပ်မလဲကင်းတောက်တွေနဲ့ဒီလိုသားလားဒီလိုလုပ်မလားဒီတိုင်းမဲ့လွတ်ပေးလိုက်မလားကျွန်တော်မနေ့ကဒီကောင်းနေစီမှာတင်းရောက်နေလို့ကျွန်တော်ဒီဘက်ကအရေးမွက်ပြောပြတယ်ဟုတ်လားအဲ့တော့ဘာဖြစ်လဲမနေ့ကမခွေးပခုတ်ကူဒီတမတရားတက်ကနေမြောင်းမှာလွတ်လိုက်တဲ့ဟာတည်းကဒီတရားကွာရလဲရလဲရအဲ့မှာဘာဖြစ်လဲအဲ့ရိတ်ခပူတဲ့သူတွေအကုန်ဖမ်းထားလိုက်တယ်ကားနဲ့စီကားနဲ့စီလိုက်ထွက်နေစီအဲ့မှာဆိုင်50ပါလဲဆန်းတက်စားတက်8ပါတယ်နော်ပေါက်ပဲအဲ့တော့ကျွန်တော်ပြောစေချောင်းနေနဲ့ထိုးပြီးတော့မှရိတ်ခပို့ပါလားဒီတိုင်းကိုသွားပြီးတော့အရသားနေနဲ့အယောင်ဆောင်ပြီးပို့တယ်အဲ့လောက်တည်းကဒီကောင်တွေကကင်းတောက်တွေတအားကောင်းနေဘယ်နာမှစစ်သားသေးပေါ့တော့တည်တယ်လို့ပြောတယ်ဒီကောင်ကလည်းအဲ့ဒီတရင်တွေကိုတိတိကျကျနဲ့လိုက်တာနဲ့လိုက်လို့တယ်တောင်တော်လာမလို့တာမလို့လို့အဲ့လိုထိုးထိုးကျွေးနေရတာဘာတောင်တော်မလို့တာလဲမပြောနိုင်လေတောင်တော်မှာလည်းအဲဟိုတကယ်ပညာနဲ့ပညာရှိကြီးတွေပေါ့ဗျာအဲ့လိုအကြီးကြီးတွေကဟိုအဓိကတော့မန်ပဲဗျာမန်နဲ့မာနနဲ့ပေါ့ဗျာမူတင်ဟာငါအရာရှိပဲငါဖာကြီးပဲညာကြီးပဲဆိုအဲ့ဒါတွေပဲအခုအများဆုံးထိုးကျွေးခံနေကြတာအဲ့ဒီမန်ကြောင့်အဲ့စိတ်ဓာတ်ကြောင့်လည်းအခုလူတွေဖြစ်နေတဲ့သူတချို့တချို့ပြောတာပါဒီဘာပဲမပြောဘူးနော်တချို့တချို့ကမန်နေရှိတယ်ထန်နေရှိဟန်နေရှိတယ်အဲ့လူတွေပဲအခုကအသေးပြောက်များနေတာအဲ့ဒီမန်နေကြောင့်ခင်ဗျားတို့တွေကြဆုံးနေတာနော်ဘာဖြစ်လို့ဆိုအာတစ်ဖက်ကလူသားငါကမလုပ်ပါဘူးဒါအရင်ဦးတန်းရွှေတို့ခေတ်လက်ထက်တည်းမှာဒါထောင်လဲနေဆိုခင်ဗျားကြောက်စရာနော်ခင်ဗျားတပေးဆိုင်မှာတိုင်လိုက်အာဒီမိုကရေစီဘာလဲ National Live for Democracy ဘာညာခင်ဗျားဗဇက်လေးကအာသီးလာချောင်းလိုက်ဗဇက်လေးကလွတ်လပေးတစ်ခွက်ဖို့မရှင်းရသေးဘူးခင်ဗျားပါပြီအလောက်တိကောင်းလိုက်တဲ့ထောင်လိုင်းကြီးတွေအဲလောက်တိကောင်းတဲ့အင်အားတွေအများတို့ဒီဘက်မှာတော့ကိုယ်တိုင်လုံးမလုံးတော့မသိဘူးအသက်ဆုံးပြီးပြောနေတဲ့လူတွေစကားတော့နားမထောင်တာဒါအန်အောပါလေလို့ပြောတယ်အားလုံးကြမ်းမပါစေချမ်းသာပါစေဗျာကျွန်တော်ပြောချင်တဲ့ဖိုင်ကတော့အများကြီးကဒီလောက်နဲ့ပဲတိမ့်လိုက်တော့မယ်နော်ထိုင်းနိုင်ငံမှာလည်းဒါအဖမ်းခံတာနဲ့ကိစ္စတွေဟိုလူဗမာတွေထေသွားတဲ့ကိစ္စတွေပြောချင်တယ်
Malaysia mahasiswa Malaysia thay no dia tu teri thawa jangan terlalu berpihak jadi, acai pi dalu alu cama wadi cina wadi, no. Okay, bah, di video ni tu jangan ni dua lagi pi dia tu alu mu jangan tu ciri tu mara. Ini jangan ya channel ni subscribe pi bah, lo jangan langsung si mara kamyah.